အားလုံးပဲမင်္ဂလာပါအင်းမြင့် education မှာယနေ့သင်ကြားမယ့်သင်ကြားရေး lesson ကတော့ G8 သင်ယူအခန်း1ရဲ့ lesson-49 ပဲဖြစ်ပါတယ်ဆရာတို့ worksheet 8ကိုရောက်ပါပြီအမှန်ရွေးပု္ပ္ပစာတွေကိုဆက်လက်လေ့လာလိုက်ရအောင်ပါပု္ပ္ပစာနံပါတ် -1 1.3 plus 5 2.3 ကိုရှင်းလင်းအဖြေမှာအဖြေမှန်ကိုပဲပြောကြားပေးသွားမှာပဲဖြစ်ပါတယ်အဖြေမှန်ကိုပြောပါဆိုရင်နံပါတ်ကငယ်ပဲဖြစ်ပါတယ်ကငယ်လို့ထည့်ပေးလိုက်ရင်ရပါပြီပု္ပ္ပစာနံပါတ်2ဤအဖြေမှန်ကိုပြောပါဆိုရင်နံပါတ်ကကြီးပဲဖြစ်ပါတယ်ကကြီးလို့ထည့်ပေးလိုက်ရင်ရပါပြီပု္ပ္ပစာနံပါတ်3ဤအဖြေမှန်ကိုပြောပါဆိုရင်နံပါတ်ကငယ်ပဲဖြစ်ပါတယ်ကငယ်လို့ထည့်ပေးလိုက်ရင်ရပါပြီပု္ပ္ပစာနံပါတ်4ဤအဖြေမှန်ကိုပြောပါဆိုရင်နံပါတ်ကကြီးပဲဖြစ်ပါတယ်ကကြီးလို့ထည့်ပေးလိုက်ရင်ရပါပြီပု္ပ္ပစာနံပါတ်5ဤအဖြေမှန်ကိုပြောပါဆိုရင်နံပါတ်ကငယ်ပဲဖြစ်ပါတယ်ကငယ်လို့ထည့်ပေးလိုက်ရင်ရပါပြီပု္ပ္ပစာနံပါတ်6ဤအဖြေမှန်ကိုပြောပါဆိုရင်နံပါတ်ခါခွေးပဲဖြစ်ပါတယ်ခါခွေးလို့ထည့်ပေးလိုက်ရင်ရပါပြီပု္ပ္ပစာနံပါတ်9ဤအဖြေမှန်ကိုပြောပါဆိုရင်နံပါတ်ကငယ်ပဲဖြစ်ပါတယ်ကငယ်လို့ထည့်ပေးလိုက်ရင်ရပါပြီပု္ပ္ပစာနံပါတ်10ဤအဖြေမှန်ကိုပြောပါဆိုရင်နံပါတ်ခါကြီးပဲဖြစ်ပါတယ်ခါကြီးလို့ထည့်ပေးလိုက်ရင်ရပါပြီပု္ပ္ပစာနံပါတ်9ဤအဖြေမှန်ကိုပြောပါဆိုရင်နံပါတ်ကငယ်ပဲဖြစ်ပါတယ်ကငယ်လို့ထည့်ပေးလိုက်ရင်ရပါပြီပု္ပ္ပစာနံပါတ်10ဤအဖြေမှန်ကိုပြောပါဆိုရင်နံပါတ်ကကြီးပဲဖြစ်ပါတယ်ကကြီးလို့ထည့်ပေးလိုက်ရင်ရပါပြီနံပါတ်17ပုံတွင်ဖော်ပြထားသောမြကကိုစားပြုသောကိန်းပါတဲ့ကိုစားပြုသောကိန်းကိုလိုချင်တာပဲဖြစ်ပါတယ်စမှတ်ပေးထားပါတယ်ဆုံးမှတ်ပေးထားပါတယ်ကိုစားပြုသောကိန်းကိုလိုချင်တာပဲဖြစ်ပါတယ်ယူနစ်ရေတွက်ကြည့်ပါမယ်1ယူနစ်2ယူနစ်3ယူနစ်3ယူနစ်ခွဲပဲဖြစ်ပါတယ်ထို့ကြောင့်အဖြေမှန်ကိုပြောပါဆိုရင်နံပါတ်ကငယ်ပဲဖြစ်ပါတယ်ကငယ်လို့ထည့်ပေးလိုက်ရင်ရပါပြီနံပါတ်7ပုံတွင်ဖော်ပြထားသောမြသည်မြည်သည့်ကိန်းကိုကိုစားပြုသည်နည်းကိုစားပြုသောကိန်းကိုလိုချင်တာပဲဖြစ်ပါတယ်ယူနစ်ရေတွက်ကြည့်ပါမယ်စမှတ်ပါ1ယူနစ်2ယူနစ်3ယူနစ်ပါအနှုတ်ဘက်ကိုသွားသည့်အတွက် minus နဲ့ထွက်ပါမယ်အဖြေမှန်ကိုပြောပါဆိုရင်နံပါတ်ကကြီးပဲဖြစ်ပါတယ်ကကြီးလို့ထည့်ပေးလိုက်ရင်ရပါပြီနံပါတ်-4 1.2 မှာစ၍5 1.2 ကိုဖော်ပြသောမြသည်ဆုံးမှတ်ကိုလိုချင်တာပဲဖြစ်ပါတယ်ဆုံးမှတ်သည်ဆရာတို့1မှာဆုံးပါမယ်အဖြေမှန်ကိုပြောပါဆိုရင်နံပါတ်ကကြီးပဲဖြစ်ပါတယ် worksheet 8မှာဆိုရင်တမတ်တန်ပု္ပ္ပစာ25ပုဒ်ရှိပါတယ်ယနေ့ lesson မှာ73ပုဒ်ဤအဖြေကိုတင်ပြပေးသွားတာပဲဖြစ်ပါတယ်နောက် lesson မှာဆက်လက်တင်ကြားပေးသွားမှာပဲဖြစ်ပါတယ်ယနေ့တင်ကြားပေးခဲ့တဲ့တင်ကြားရေး lesson ကိုနားလည်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေ့ကြပါစေဗျာ